ရှမ်းပြည်တောင်ပိုင်းကြေးတီးနဲ့မိုင်းကင်မြို့ဖက်ကနေရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ဖက်ကိုစစ်ကူလာတဲ့စစ်ကောင်စီရင်တန်းကိုကိုကန်တက် MNDA ကဂျားပြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတွတ်ဖက်ဝင်အများအပြားတေဆုံးခဲ့ပါတယ်။ဖြစ်စဉ်ကိုသိရှိတဲ့မြေပြင်တည်အရင်မြစ်တွေရဲ့ပြောပြချက်အရစစ်အင်အား900ကျော်နဲ့လက်နက်ခဲယမ်းအများအပြားတေဆောင်လာတဲ့ကား၈စီးပါစစ်ကောင်စီရင်တန်းဟာဇွန်လ31ရက်နေ့မှာလာရှိုးမြို့နယ်ထဲကမန်ပန်နဲ့ဟိုနာရွာကြားမှာတိုက်ခိုက်ခံရတာလို့ပြောပါရယ်။အဲ့ဒီရင်တန်းဟာအရှိအလေပိုင်းတိုင်းစစ်ဌာနချုပ်ကတက်လာတဲ့ရင်တန်းဖြစ်တယ်လို့ဖြစ်စဉ်ကိုသိရှိသူတယောက်ကပြောပါရယ်။စစ်ကောင်စီရင်တန်းဂျားဖြတ်တိုက်ခိုက်ခံရပြီးတဲ့နောက်မီးလောင်ပျက်စီးနေတဲ့ကားတွေနဲ့တိုက်ဆုံနေတဲ့စစ်ကောင်စီတပ်သားတွေရဲ့အလောင်းတွေကိုရိုက်ကူးထားတဲ့ရုပ်တံဖိုင်တစ်ခုထဲမှလည်းတွေ့ရပါရယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားသိဆုံးပေမဲ့ဦးရဲ့အတီးကြမတိဘူးလို့မြေပြင်တည်င်းရင်မြစ်တွေကပြောပါရယ်။လာရှုမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ကိုကန်တက် MNDA တို့အကြားတိုက်ပွဲတွေဆက်ဖြစ်နေပါရယ်။စစ်ကောင်စီတပ်ဖက်ကပေါင်900ဘုံတွေကိုအုံပြုပြီးဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့မြေပြင်တည်င်းရင်မြစ်တွေကဆိုပါရယ်။